ပြင်ကိုကထက်တယ်နိုင်ငံကိုနိုင်ငံရေကိုနိုင်ငံမလေးရှားအားဟုတ်ကဲ့ပါကိုပါနော်ငင်းရေနိုင်အောင်ဆူတောင်းပေးနော်ငင်းနော်โอเคป่ะมัดดูแลอ้อป่ะโอเคเนาะกระดานมาดาอาบิวะเดี๋ยวจะมาอาบิดิโลเดี๋ยวกระดานเนี่ยอาบิวะเนาะแม่วันละป่ะเนาะตลอดรุ่นไหนมาดิเย็นๆสุดท้องไปเนาะต้องมาเนาะตุ๊ตะป่ะแม่ละวันมาเนาะตอนนี้ซ้าไปป่ะเนาะเอดีบัวอ่ะนายาชื่อแต่ตีนอ่ะတော့โบลูบัวตะลั้นมาဖြစ်ပါတယ်ชุบเนี่ยตีนอ่ะတော့ตองกูตีนเนี่ยตัตติยะลุมาဖြစ်ပါတယ်ครับတော့1လက်ပါပါ5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 ตัวนี้ซาเว่ไปไม่จ่อขึ้นไปแล้วเนาะได้ป่ะเนาะ1แล้วป่ะโอเคป่ะเนาะอ๋อเจตุป่ะဝေးပါလေကနော်ဝေးဒီအရတော့ဘိုးတော်ကစားတုံးချင်းတော့ပါနော်ဒါကတော့ဘူညာတူကြတဲ့ခိုင်းတဲ့ညီမပွဲကြီးဖြစ်တဲ့ဝေးဆိုလည်းမပါပါဘူးနော်ဝေးတယ်နော်တော့ထပ်ပါကျေးဇူးတော်ပါဘူးညီမတော်လက်ဝမ်းပါပါတော့တကယ်ကြီးကောင်းနေတိုင်းတိုင်းမှာဝင်ရောက်အားပေးတဲ့ဆိုတော့ကျေးဇူးတော်มีจิตโดดถั่วกาบิละอัจฉะเตะอาอะไรอ่ะไต่มวยบ่ป่าวเนาะบาเยอะแล้วตู้เนี่ยเมยเนาะเฮ้ยเซ็ตอู้ว้าเหรอเนาะว้ามามาอู้ว้ามามาทูว้ามาโดดซาไปคองเลยเนาะคอง6เนี่ยคงทุ่มบ่ป่าวเนาะจะป่าวอ่ะ
တော့ဝဲကြည့်ပါလားဝဲကျော်ကြီးထွက်စီပါဆက်ပြီးတော့အကုန်ခွင့်လာတယ်ဟုတ်ပါတယ်ကနော်ခေါင်းခေါင်းချွတ်ရခုံထွက်ရမပါတာပါနော်ဒူဝဲမှာတော်တင်လို့နှစ်မှတ်နော်အထီတော်တက်မှတ်ပါရနော်Okay, good. Line up. Come on, line up. Same with you, no? Hey, okay. Okay, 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 okay.你把你那就2号啊你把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 ကျွန်တော်ရဲ့ page ချက်ရင်ချစ်သူပေးလို့လဲ like and share လေးနဲ့အားပေးကြပါအောင်နော်42ပါဝေးပါလေနော်42 42ပါဝေးပါလေပြေးတော့42ပါကိုညံတော့မနှောက်နဲ့နော်ငင်းနဲ့ရံလိုက်ပေးပါနဲ့တော်တယ်နော်ဘောလူကတော့တက်ရောက်သွားပြီနော်ကဲပါတော်ကြပါဘယ်ပြောလိုက်ပါမလို့ဘောင်းဆုံးတော့42ပါเนาะอัธิซ่าไปป่ะครับซ่าไปใช่มา24ป่ะ24ป่ะโบลูกวยอ่ะ1ซันเตย2มาเนาะมะนะเปลี่ยนตะตยาลูกวยป่ะจีดอนนี่ขึ้นไปแล้วครับครับโอเคครับเฮ้ยเอาเลยโบลูเนี่ยจะมาเราก็ปุ๊ยดีเลยซาเวชเฉยมา42ป่ะเนาะบลูโดก็แกบลูโดก็တော့2ปွဲ2ปွဲเนี่ยนั่นพี่แล้วบลูก็ตัดออกไปพี่ตองกูตีนก็တော့ตะตะยะลุออกมาพี่ไปแล้วเนาะตองกูตีนเนี่ยตะเกก้าวมาเลยเนาะก้าวมาเนาะตูดะพัวซะๆๆถ่าเนี่ยเนาะมาเลยกูเนาะบลูโดก็ยังไงเตียนก็บลูโดก็ตัดออกมาขึ้นไปแล้วชงเนี่ยเตียนก็ตะตะยะเนี่ยอ่ะดาซีมี่ไฟน์เนี่ยป่ะเนาะดานั่นเนี่ยลุอ่ะบลูออกมาชงเนี่ยลุอ่ะตะตะยะลุออกมาမက်3 4ဖြစ်သွားပြန်နော်3 4 3 4ပါโอเคဟုတ်ပြီနော်ဒီမှာစဟုတ်တယ်တစ်ချက်လောက်ဟုတ်ဖြတ်ပြီးမှပြန်ဝင်ကြည့်မယ်နော်ဟုတ်ပါတယ်ဆက်ပေးလို့ရပါတယ်ကျွန်တော်ဒီကောင်းတယ်ရတယ်ဟုတ်ပြီဟေးပို့ပေးလိုက်ပို့ပေးလိုက်မီးပို့ပါတော့နော်တောင်းကဖတ်သေးပါဘူးเนาะတောင်းကတော့ပြည်ရတယ်ဟေးဟုတ်ကဲ့ပါမကြည့်အောင်လေဟေးဟေးဟာဘောသူကဘောသူနော်မက်43ပါဘယ်ရောတော့ဒီဘက်နဲ့ပြန်လာနေတယ်ကြီးကောင်းနေတယ်နော်ဘာမလို့ပါလဲငိမ့်နဲ့ပြဿနာတက်နေဦးမယ်တော်စင်းကရိုးသားပါတယ်ဖိုက်3ဖြစ်သွားပြီနော်ဟုတ်ကဲ့ပါအားပေးပါနော်လိတ်တုံးအောင်အားပေးဦးပြအောင်ခြိုက်တဲ့ကစားသမားအားပေးလို့ရတယ်နော်အားကိုရဲဆိုရင်အားပေးရဆို like and share လေးအသေးလေးတွေ comment လေးရေးပြီးအားပေးပါ35ပါတော်တင်စားပေးပါဗျာနော်35ပါဟုတ်ပြီနော်ဘလူဘွဲတို့တို့နှစ်ဆိုင်တည်းနေမှာကစားမှာပါဒီနေ့တော့စီမီဖိုင်နယ်ဘွဲပါဗျာလက်ပြန်မှာဆိုတော့တတိယလူဘွဲပါဝေးပါတယ်53ပါဗျာနော်ဘလူဘွဲကဘယ်နေ့ခတ်မှန်းခတ်မှာလဲတဲ့ဦးပြည်သေးရေနော်ကျွန်တော်တို့နှစ်ဆန်းတရက်နေ့ပါနော်35ပါ
ကျေကတော့ကျွန်တော်တို့စစ်3ဖြစ်သွားပြီပဲเนาะသူတားရဲ့ဘက်ချင်းကဝေးသွားတယ်ပဲเนาะဟာတော့မယ်ဒီစစ်ပါဘာလဲဒီစစ်ပါကျွန်တော်ဒီပေးရတာနိုင်ငံတရားတော့ဘလူးဘေးကဘူးမှာဖြစ်တာကပထမဆုံးဒီချုံးနေတဲ့တရားတော့တတိယနေရာလို့မှာဖြစ်ပါတယ်စစ်သရီးစားမဲ့ချိန်မှာကျွန်တော်မရှိပါဘူးဟောဒီလွားတော့ဘူးမှာဒီဘက်မှာနော်ဟောပါဘူးတော့မှာနော်ဖိနာနော်တာအေးကြော်ထားတယ်3 7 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 3စစ်ဖို့ပါ။မစစ်ဖို့ပါနော်။ဟုတ်တယ်ကိုရဲ့။ခုနပွဲကို 1.9 ကျင်းအောင်တက်ပါနော်ဥယျာဉ်မှာနော်။လက်ပွဲမှာမဟုတ်ပါဘူး။အားပေးရလူကဘယ်ပွဲပဲဖြစ်အားပေးပါလေ။လက်တွေရပလိတ်သက်လည်းများတော့နော်။ဒီအားပေးအများကြီးရှိတယ်နော်။ကောင်းပါ။ဒီကကောင်းပါဗျာနော်။4 7 4 7 4 7 4 7 4 7 4 7စာပဲချိန်မှာเนาะတော်တင်ပိုက်မကျော်ဖြစ်သွားတယ်ဗျ။ဟုတ်ကဲ့ပါကိုကြောင့်လည်းပြန်လာပါဗျ။ဟုတ်။အမ4 7ပါเนาะ။4 7ပါဗျာเนาะ။ကားကားလောင်းပါလား။ဟုတ်ပါဗျာ။ဖိုင်ကိစ္စတော့မရှင်းရသေးဘူးနောက်ကိစ္စပြောပါဟုတ်ပါဘူးဒီပါဘီတက်ပါလေဟောပါလေ74ပါနော်လေ3ပါတော့တမတ်တက်ပါတယ်နော်ဟဲ့ဒါမခံတာမဟုတ်ဘူးလေ3ကပြိတဲ့များအတိပါလေနော်။ဒါပွဲကဘယ်ပွဲဖြစ်ဖြစ်တချို့ကြတော့လေ3ကပွဲမှာကြည့်နေတဲ့လူတွေရှိရနော်။အေးကျွန်တော်ဆိုရင်5 5 8 4 ဖြစ်သွားခဲ့တယ်ဗျာ။ဟုတ်ပါဗျာ။တောင်ကတော့တက်ပြီနော်။တောင်ကတော့ကျွန်တော်တတိယလူပဲ။သူတော့ခေါ်ဆိုကြတော့ကိုကျွန်တော်ဖုန်းနဲ့ဘိုက်ပါလာခဲ့ပါနော်။ဆုံးနေတယ်တတိယလူ။ 9 4 9 4ပါ94 ပြတ်တော့ကျွန်တော်တို့ကျုံလည်းကြာကြတယ်ကျွန်တော်တို့ဘယ်နှယောက်ပဲရှိရှိပါနော်ဟိုရင်เนี่ยကျွန်တော်တို့ဘရုမအာမပေးတဲ့လူမရှိခင်เนี่ยကျွန်တော်လွှင့်လာပါကျွန်တော်တို့ဘယ်နှယောက်ပဲဟိုလိုက်ကြည့်ရလို့များတော့ကျွန်တော်တို့လည်းဝမ်းသာတာပါနော်ပါပင်မန်းကလည်းနဲ့တယ်ကျွန်တော်တို့အစီအပြေပါတယ်ဘရုနော်အတကယ်ဝါသနာပါတဲ့ညီကိုရေနော်အေးစီလေးနဲ့ထိုင်ပြီးတော့ကြည့်လို့ရအောင်နော်ဟောရရရနေနော်ကျွန်တော်လည်းလွှင့်ပေးတယ်အဲ့တော့ရှိရလူရှိတယ်ကျွန်တော်တို့လည်းဘိုင်းလူနဲ့လူတွေပို့ပြီးတော့အားရပါတယ်နော်4 9မှာစာပစ်ချိန်မှာဗျာနော်4 9ပါနော်25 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 25ไฟ9ဖြစ်သွားပြီเนาะဒီတော့တမတ်တက်ပါပြီဟုတ်ကဲ့ပါเนาะဒီဖြစ်มาแล้วครับครับใจมากเนาะชูสอไปเฮียไอ้ห่องกันดูแล้วชิครับครับครับเนาะ9มาเนาะเดี๋ยวเว้ยสักพักโดนปอดเลยครับครับเออยาแล้วครับเอ๊ะเซมจิไนซ์สิบบ่แม่นไนซ์สิบบ่ยา
အထစ်စားပေးပါဗျာနော်စစ်နိုင်မောဒီဘက်ကတော့တော်သေးကြော်မျိုးတော့တူတာဖြစ်ပါလေစစ်နိုင်မောကောင်းပါเนาะအောင်လေးကန်ကြီးကနေတော့စာပေပြန်ရတာဖြစ်ပါလေလက်စစ်ဖြစ်သွားခဲ့မှာလက်စစ်ပါဒီတော့ငါတော့ဆက်မပြောက်ကလေးကတော့ဟုတ်တယ်ကိုညာထွန်းအောင်ရေနော်အာယုံလေးလို့ပွဲကြည့်ရကျွန်တော်ပြောတာကျွန်တော်လည်းအစီအပြေလို့လွှင့်ပေးနေတာအိမ်မှာထိုင်ကြည့်ပြီးတော့လိုက်လိုက်လိုက်ပလိန်ပလိန်ဘာမှမဟုတ်တာမဟုတ်ဘူးလေကန်10ပါပုံမှာကြတော့ကိုယ်ပုံနဲ့ကိုယ်တင်ပြီးတော့ဟိုဘယ်လိုပြောမလဲလိုင်းပေါ်မှာလိုက်ပြီးတော့မရင်းနိုင်ဘူးနှလုံးကြီးကြီးသာသမားကိုဘလုံးကသာသမားပုံပိုက်မြင့်ကိုကိုမောင်ရဲ့ပိုက်မြင့်5ပဲ10ပါကိုယ်ကဖမ်းမှာပါဗျာနော်ကိုကပြည့်တောင်ပွဲကတောင်ရှုံးသွားတယ်ဗျာနှစ်ပွဲတစ်ပွဲเนาะပထမပွဲငယ်မှာနိုင်ပြီးတော့ဒုတိယနှစ်ပွဲလုံးရှုံးသွားတယ်ဗျာတောင်ကတတိယမနေ့ပြန်လူရမှာဖြစ်ပါတယ်တွဲစစ်ပါတွဲစစ်ပါမဟုတ်စစ်ပါတူတာဖောင်းသွားတယ်ဗျာเนาะဟုတ်စစ်ပါဗျာဟုတ်ပါဟဲ့နော်ဒီဖိုင်နဲ့ဒီတော့လည်းပြောင်းလာတော့ဘာမှမဟုတ်ဘူး။အဲကိုကျော်ကျော်ကျွန်တော်ဖုန်းနံပါတ်ဒီမှာကျွန်တော်ပေးမှတင်ထားပါရဲ့နော် Viber ဖုန်းနံပါတ်က Y6 ဖြစ်သွားပြီနော်ဒီဆုံးတော့ဒီဆုံးတော့စတန်း50เนาะဟုတ်ပါပြီ။အဲစတန်း50ပေးတယ်။ကျေးဇူးညိုက်တင်ပါတယ်။ဘာလို့လို့အမေမသိရတာဝမ်းသာတာပဲရှိတယ်။ပထမဆုံး25သိမ်းပါဗျာနော်။အဲလေ3កောင်းအသိနဲ့ကျွန်တော်ဥပြောင်းကာကြီးတင်ရတော့ပထမပွဲမှာတော့เนาะဥပြောင်းတင်ရတော့လေ3កောင်းအသိကအနိုင်ရရှိတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။ဟုတ်ကဲ့ဥယျာဉ်မူရငသေးတော့ဘလူပွဲမှာစောင့်နေပြီနော်။တင်ပါဗျာအေးနန္ဒာထက်အရှင်ဖျားတင်ငန်းဝေရင်နဲ့အပေးနေပါတယ်။တင်ပါဗျာ။ဟုတ်ကဲ့ပါကိုဝင်းထွေးအဲဒုရပွဲဆက်လက်အားပေးကြပါဦးနော်